အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကကိုဝင်ပြတ်ကြပြီနောက်အန်ဒီရဲ့ကင်းကင်းနဲ့ကိုဝင်ဘယ်လိုဆောင်ရမလဲအမျိုးသမီးတွေလှုပ်တဲ့နယ်ကျန်းမာရေးစစ်ဆေးမှု၅ခုအကြောင်းပဲဖြစ်ပါတယ်ရှင်ကိုဝင်ပြတ်ကြခြင်းဟာယနေ့ခေတ်မှာပိုပိုပြီးအဖြစ်များလာပါတယ်စိတ်ညစ်ညူးပွေရာတကူတဲ့ခွဲခြားခံရတယ်လို့အခြေအနေဟာအမျိုးသမီးဟာနောက်တစ်ချိန်ကိုဝင်ဆောင်ဖို့ဟာတားဆီးသွားနိုင်ပါတယ်။ဒါပေမဲ့လည်းဘဝမှာအင်ဂျယ်လေးများကိုအသေးအတန်လိုချင်သူများအဖို့ရောအခုပြောပြပေးသွားမယ်အချက်များကကိုဝင်ပြက်ပြီးနောက်တစ်ဖန်အန်ဒီရဲ့ကင်းကင်းနဲ့ကိုဝင်ဆောင်နိုင်ဖို့အကူအညီပေးပါလိမ့်မယ်။မိမိတို့ခံစားရတဲ့ခြေကွဲဝမ်းနဲ့မူပပျောက်သွားရန်ခတ်ပါတယ်။ဒါကြောင့်စိတ်ခံစားချက်ကိုပြင်ဆင်ထားရင်အလွန်အရေးကြီးပါတယ်။ကိုဝင်ပြတ်ကြဘူးတော့အမျိုးသမီးများဟာထိခိုက်ပိုလွယ်တယ်လို့ခံစားရပြီးအရာအလုံးတဖန်ပြန်ဆရင်မဝင့်မရေဖြစ်နေတတ်ပါတယ်။နောက်တစ်ခါထပ်ပြတ်ကြနိုင်မလားဆိုတဲ့ကြောက်စိတ်ကိုဖြေရှင်းဖို့ရာလွယ်ကူတော့အဖြေမရှိတာကြောင့်တင့်ပါတနာကိုပုံပွင့်လင်းလင်းပြောပြီးဆရာဝန်ဖြင့်ဆွေးနွေးခြင်းကကျန်းတန်းတဲ့အချိန်များကိုဖြတ်ကျော်နိုင်ရန်အကူအညီရပါတယ်။ဒါအပြင်ဒုတိယအခွင့်အရေးရရင်မျှော်လင့်ချက်မပြောက်ပါနဲ့ဦးနော်။တတိယအခွင့်အရေးဆိုရင်တော့မှဖြစ်နိုင်ပါသေးတယ်။ကိုယ်ဝင်ဆောင်မရနိုင်တဲ့အောက်ခံယောဂများမရှိဘူးဆိုပါကအနာဂတ်မှာကိုယ်ဝင်အောင်မြင်နိုင်ခြေကမြင့်နေစေပင်ဖြစ်ပါတယ်။ကိုယ်ဝင်ပြတ်ကြပြီးနောက်တစ်ခါရဖို့အသင့်ဖြစ်စေရန်အတွက်တင်ယုံတင်ပါတနာတချို့အခက်အခဲများရှိနိုင်ပါတယ်ဒါပေမဲ့လည်းတင်တို့နှစ်ယောက်လုံးအစဉ်နှင့်ဖြစ်နေပါကမျိုးပွားနိုင်ရင်တင်တော်တော်အချိန်ကိုတွက်ချက်ကချစ်တင်းတော်ရန်လိုအပ်ပါတယ်မှန်ကန်သောအချိန်မှာချစ်တင်းတော်ခြင်းကကိုယ်ဝင်ကိုမြင်မြန်နဲ့အန်ဒီရဲ့ကင်းကင်းရရှိစေနိုင်ပါတယ်တောက်ကြွေမဲ့အချိန်ကိုတည်တာနဲ့တင်တောက်တအိမ်တဲတို့ရောက်နေပြီဖြစ်ပြီးအစီအစဉ်ချနိုင်ပါတယ်အချိန်စောပြီးတော့မဟုတ်နောက်ကြပြီးမှချက်တဲ့နှောခြင်းဒီကလေးရနိုင်ခြင်းကိုနေပါစေနိုင်ပါတယ်။တုံများမိမကိုအတွင်း3ရက်မှ6ရက်အထိအသက်ရှင်နိုင်တော့လဲတာဝူမှာတရက်သာအသက်ရှင်နိုင်ပါတယ်။ဒါကြောင့်တာဝူကျွေမဲ့အချိန်ကိုအတိအကျမရေတွက်နိုင်ရင်တာဝူမကျွေခင်တရက်နှစ်ရက်အလိုမှာချက်တဲ့နှောထားတင်ပါတယ်။ဒါမှကိုဝင်ရနိုင်ခြင်းအခွင့်အလမ်းပိုများစေနိုင်ပါတယ်။ကိုဝင်အောင်မြင်စွာရနိုင်ရန်နောက်ထပ်နည်းလမ်းတစ်ခုကတောက်ကြွေခြင်းကိုမှတ်ထားခြင်းဖြစ်ပါတယ်။တောက်မကြွေခင်နဲ့ကြွေပြီးနောက်5ရက်အတွင်းကိုဝင်ရနိုင်ခြင်းရှိပါတယ်။ဒါပေမဲ့တောက်ကြွေမဲ့ရဲ့အသေးအချာကိုအမျိုးသမီးများမှားတတ်ကြပါတယ်။အထူးသဖြင့်တော့အချက်အလက်အများအပြားဟာတောက်ကြွေခြင်းအပေါ်တိုက်ရောက်နိုင်ပြီးစိတ်ဖိစီးမှုနဲ့အလွန်အကျွံလေးချိန်ခံလှုပ်ခြင်းဒီထိုအချက်များမှာပါဝင်ပါတယ်။တင်တာဟုကြွေမကြွေတည်နိုင်ရန်နီးလန်းအမျိုးမျိုးကိုတုံးကြည့်ပြီးစစ်ဆေးလို့ရပါတယ်။နံပါတ်၁ကပြက်ကလေးနဲ့စပါ။ဒီနီးလန်းဟာရာဒီပုံမှန်နဲ့မှန်မှန်လာတတ်သူများရောအသုံးဝင်ပါတယ်။ပထမဆုံးအနေနဲ့ရာဒီနောက်တစ်ခါဆလာမယ့်ရက်ကိုမှတ်ပါ။ထိုနေ့မှနောက်ပြန်12ရက်နဲ့4ရက်ကိုတွက်ပါ။ပထမ5ရက်အတွင်းတောက်ကြွေနိုင်ပါတယ်။တင်ဟာ28ရက်တခါလာတတ်သူဆိုပါက14ရက်မြောက်တွင်တောက်ကြွေနိုင်သောအခွင့်အရေးပိုရနိုင်ပါသည်။နံပါတ်2ကတော့တင့်ကိုပူချိန်ကိုမှတ်သားပါ။24နာရီတွင်ခန္ဓာကိုယ်ရဲ့အောက်ဆုံးအပူချိန်သည်တင်း၏အအေးဆုံးသောအပူချိန်ဖြစ်ပါသည်။တောက်ကြွေပြီးရက်အနည်းငယ်မှတင့်ခန္ဓာကိုယ်၏အောက်ဆုံးအပူချိန်မြင့်တက်တတ်ပါသည်။အောက်ဆုံးအပူချိန်ကိုသာမိုမီတာနဲ့တိုင်နိုင်ပါသည်။ကိုဝင်ရနိုင်တဲ့အခွင့်အရေးဟာကိုအပူချိန်မတက်မီတက်ပြီး2ရက်3ရက်အတွင်းအကောင်းဆုံးပင်ဖြစ်ပါတယ်။နံပါတ်3ကတော့မိမကူမထွက်တော့အရေးများပြောင်းလဲမှုကိုမှတ်သားပါ။ပုံမှန်ရက်များတွင်မိမကူမအရေးနည်းနည်းသာထွက်ပြီး6တွင်မှုကိုခံစားရပါမယ်။ဒါပေမဲ့တောက်ကြွေချိန်နီးလာသည်နှင့်တက်အိမ်ကောင်းအကြည့်ချွဲများပုံများလာသည်ကိုသတိပြုမိပါလိမ့်မယ်။ဒါရီယာကျုပ်အကာလိုချိုးကြည့်ကြည့်အရေးကြီးများဖြစ်ပါတယ်။နောက်တစ်ပတ်ကိုဝင်မဆောင်မီအရင်ပြက်ကြရတဲ့အကြောင်းပြချက်ကိုရှာဖွေရန်ဆရာဝန်နဲ့စမ်းသပ်ဆက်ဆေးခြင်းမှာအကောင်းဆုံးဖြစ်ပါတယ်။
တင်ကျမ်းမာရေးအခြေအနေကိုသိပြီးကုသချင်းပြန်လဲကိုဝင်ကိုအောင်မြင်စွာဆောင်နိုင်မှာဖြစ်ပါတယ်ဆက်လက်ပြီးတော့အမျိုးသမီးတွေလှုပ်တဲ့နဲ့ကျမ်းမာရေးစိတ်ဆိတ်မှု၅ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အမျိုးသမီးတွေဟာအလုပ်အတွက်အရင်အတွက်မိသားစုအတွက်ကိုယ့်ရဲ့အလားအပါအတွက်စတဲ့ဘာကြောင့်များကြောင့်အကြောင်းရင်းတွေအတွက်အမျိုးသားတွေထက်အလုပ်ပိုများပါတယ်ဒါပေမဲ့ဘလို့ပဲအလုပ်များပါစေကိုကျမ်းမာရေးအတွက်အရေးပါတဲ့ပုံမှန်ကိုလက်လှုပ်ရှားမှုလုပ်တာစိတ်ဖိစီးမှုဖြည့်ရှင်းတာတွေအပြင်မှန်ကန်တဲ့အစားအစာတွေကိုရွေးချယ်ဖို့အလေးအကျင့်လုပ်တင်ပါတယ်ဖြစ်လာနိုင်တဲ့ကျန်းမာရေးပြဿနာတွေကိုစောစောသိရှိထားနိုင်ဖို့ပုံမှန်ကျန်းမာရေးစစ်ဆေးမှုခံယူဖို့လည်းလိုအပ်ပါတယ်ဘာအတွက်ပဲအလုပ်တွေများများကိုကျန်းမာရေးကိုပဲဂရုစိုက်မှအသက်ရှင်နိုင်မှာပါယောဂတကူကူကိုဆော့ဆော့တိလိုက်ရရင်နောက်ဆက်တွဲပြဿနာတွေကိုကြိုတင်ကာကွယ်နိုင်ပြီးဘဝနေထိုင်မှုအနေအထားကိုပိုကောင်းမွန်စေပါလိမ့်မယ်ကိုမဘာချမ်းမာရေးပြဿနာတွေရှိနေလဲဘာတွေစင်ကျင်ကယူဆိုင်ရတော့မလဲတိထားတဲ့သူတယောက်ကတခြားသူတွေထက်အန်ဒီရီတွေကိုရှောင်ကွဲနိုင်တဲ့အခွင့်အလမ်းပိုများပါတယ်ဒါကြောင့်အမျိုးသမီးတွေပုံမှန်လှုပ်တင်တဲ့ချမ်းမာရေးစစ်ဆေးမှုတွေတဲကအရေးကြီးဆုံး၅ခုကိုဖော်ပြလိုက်ပါတယ်။နံပါတ်၁ကတော့တအိမ်ကောင်းကင်ဆာဆက်ဆေးမှု။အသက်၂၃နှစ်ကနေ65နှစ်အတွင်းအမျိုးသမီးတွေဟာဖတ်တက်စ်လို့ခေါ်တဲ့တအိမ်ကောင်းချွေးမီဆက်ဆေးခြင်းကို၃နှစ်တစ်ကြိမ်ခံယူတယ်မှာတယ်။တအိမ်ကောင်းအချွေးမီဆက်ဆေးနေစဉ်အတွင်းဆရာဝန်တွေကတအိမ်ကောင်းမှာရှိနေတဲ့ဆဲလ်တွေကိုညင်သာစွာချက်ထုတ်ယူပြီးပုံမှန်မဟုတ်တဲ့ကြီးထွားမှုရှိမရှိစစ်ဆေးမှာဖြစ်ပါတယ်။အသက်30နဲ့အထက်ဆိုရင် HPV စစ်ဆေးမှုနဲ့ပေါင်းပြီး9နှစ်တကြိမ်စစ်ဆေးလို့ရပါတယ်။ HPV ဟာဗိုင်းရပ်စ်ဟာတိုင်ကောင်းကင်ဆာဖြစ်လာစေနိုင်တဲ့ရောဂါပိုးဖြစ်ပါတယ်။နံပါတ်2ကတော့ရင်သားကင်ဆာစစ်ဆေးမှုပါ။အသက်40ကနေ85နှစ်အတွင်းအမျိုးသမီးတွေဟာတစ်နှစ်တကြိမ်ဒီစစ်ဆေးမှုခံယူတင်ပါတယ်။မိသားစုထဲမှာမျိုးဝင်ကင်ဆာသို့မဟုတ်ရင်သားကင်ဆာရှိသူမျိုးရိုးရှိတဲ့ဆိုရင်မမ်မိုဂရမ်စစ်ဆေးမှုကိုအချိန်ကြီးပုံများများခံယူတင်ပါတယ်။နံပါတ်3ကအယိုးဘွားယောဂစစ်ဆေးမှုအသက်65နှစ်နဲ့အထက်အမျိုးသမီးတွေစစ်ဆေးမှုခံယူတင်ပါတယ်။မိသားစုမှာအယိုးဘွားယောဂသို့မဟုတ်အရင်ကအယိုးကျိုးအပ်မှုဖြစ်ခဲ့ဘူးတဲ့မျိုးရိုးရှိတဲ့ဆိုရင်တစ်နှစ်တစ်ကြိမ်စစ်ဆေးဖို့အစီအဝင်ကအကြံပြုလာနိုင်ပါတယ်။အယိုးကျိုးအပ်ဘူးတဲ့မိသားစုမျိုးရိုးရှိတဲ့ဆိုရင်သွေးဆုံးပြီးအမျိုးသမီးဆိုရင်အယိုးသေးတဲ့အယိုးပါတဲ့သူတွေဖြစ်ရင်ဆီလိတ်တောက်တာကယ်လ်ဆီယမ်နဲ့ဗိုက်တာမင် D ချိုတဲ့တာကိုလက်လှုပ်ရှားမှုနည်းတဲ့အမျိုးသမီးတွေဆိုရင်အယိုးဘွားယောဂါဖြစ်လာနိုင်တယ်အန်တရယ်ပုံများလို့ပို့ပြီးဆော့ဆော့ဆက်ဆေးတင်ပါတယ်နံပါတ်4ကတော့ဥမာကြီးကင်ဆာဆက်ဆေးမှုဥမာကြီးကင်ဆာဆက်ဆေးမှုကိုအသက်50မှာစတင်ခံယူတင်ပါတယ်။ဥမာကြီးအတွင်းကိုဆက်ဆေးဖို့ဆအိုးကနေပြုံထည့်ပြီးမှန်ပြောင်းဆက်ဆေးမှုဖြစ်ပါတယ်။အသက်50အထက်အသက်ကြီးသူတွေမှာအများဆုံးတွေ့ရတဲ့ယောဂဖြစ်ပေမယ့်လူငယ်တွေမှာလည်းတွေ့ရနိုင်ပါတယ်။နံပါတ်5ကတော့စီးကျိုးတွေးကျိုးဆက်ဆေးခြင်းပုံမှန်ကျန်းမာရေးဆက်ဆေးမှုအနေနဲ့အမျိုးအစားနဲ့ယောဂရှိမရှိကိုစီတုံမောင်းသွေးနမူနာနဲ့သွေးတွင်းတကြားတဲ့အစစ်စေးတင်ပါတယ်။ကိုယ်လေးချိန်များနေတာတုံမဟုတ်အဝလွန်နေတဲ့အသက်40နဲ့80ကြားအမျိုးသမီးတွေမှာပိုအဖြစ်များပါတယ်။အမျိုးအစားနဲ့စီတူယောဂဟာနှလုံးယောဂဖြစ်စေနိုင်ဖို့အန္တရာယ်အများဆုံးအကြောင်းရင်းခံတစ်ခုဖြစ်ပါတယ်။ဒါကြောင့်ဘာပဲဖြစ်ဖြစ်အရေးပါတဲ့တစ်ချက်ကြံနေပါသေးတယ်။အဲ့ဒါကတော့အလားပါအတွက်ရောအချမ်းမာရေးအတွက်ပါအရေးကြီးတဲ့ကိုယ်လေးချိန်ထိန်းသိမ်းရေးပါပဲ။အမျိုးသမီးတွေအနေနဲ့ခန္ဓာကိုယ်ထုတဲ့ညွန်ကိန် BMI ကိုအမြဲဆက်စိနေဖို့လိုပါတယ်။ရှိတဲ့နာထံကိုယ်လေးချိန်များနေတာအဝလွန်နေတာဆိုရင်စီးကျိုးတွေးတုံနှလုံးစားတဲ့ယောဂါကြီးတွေဖြစ်လာနိုင်ဖို့လမ်းဖွင့်ပေးသလိုဖြစ်နေနိုင်ပါတယ်လို့ပြောကြရင်းနဲ့ပဲဒီနေ့အတွက်ဒီမှာပဲညီကုံချုပ်လိုက်ပြစေနော်။ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင်းနောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်